ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Barcelona သင်းရဲ့ဥက္ကဋ္ဌ Juan Laporta က Frankie De Jong ကိုခေါ်ခြင်းရင်ခေါ်ယူလို့ရတယ်လို့ Chelsea ကိုကန်လန်လိုက်တယ်ဒီအောင်ကလက်ရှိချိန်ထိ Manchester United ရဲ့အဓိကပြင်ပဖြစ်တဲ့ Euro 85သန်းနဲ့သဘောတူထားပေမဲ့ဒါ Juan Laporta က Frankie De Jong ကိုလိုချင်တယ်ဆိုရင် Chelsea သင်းအနေနဲ့တရားဝင်ကန်လန်ဖို့သူတို့ဘက်ကခွင့်ပြုထားကြောင်းနဲ့လက်ခံစဉ်းစားပေးသွားမယ်လို့ဆိုထားပါတယ်ချယ်ဆီသင်းကလက်ရှိမှာတကယ်လို့ခွန်ဒေးရဲ့အပြောင်းအရွှေ့လိုလာတဲ့အချိန်ကြာတာပဲဖြစ်ဖြစ်တခုခုဖြစ်ခဲ့ရင်သူတို့ဘက်ကဘိုင်မြူနစ်ရဲ့နောက်ခံလူဘင်ဂျမင်ဖာဖက်ကိုတာဂက်ထားတယ်26နှစ်ရွယ်ရှိတဲ့ဒါပြင်သစ်နောက်ခံလူကဒါဒီလေးလောက်လာတဲ့အတွက်အသင်းကထွက်ခွာဖို့ပြင်ဆင်နေသလိုဘိုင်ယန်ရှီကနေချယ်ဆီဘက်ကခေါ်ယူနိုင်ဖို့ကိုကြိုးပမ်းပြီးတော့စိတ်ဝင်စားစွာနဲ့စောင့်လျက်ရှိတယ်လို့ဆိုတဲ့ချယ်ဆီသင်းရဲ့နီးပြတောမတ်တူကေကအသင်းရဲ့တိုက်စစ်မှုတီမိုဗာနာရဲ့မှတ်ချက်စကားပေါ်စိတ်ပြက်လျက်ရှိတယ်။ပြီးခဲ့တဲ့ရက်ပိုင်းကတီမိုဗာနာကတကယ်လို့သူ့ရဲ့အနာဂတ်မသေးချာမရေရာပဲကစားခွင့်မသေးချာခဲ့ရင်အသင်းပြောင်းရွှေ့ဖို့ပြင်ဆင်နေပြီးတော့အသင်းသစ်ကိုသူ့ဘက်ကပြောင်းဖို့အလိုရှိတယ်လို့ဆိုထားတဲ့အပေါ်တီမိုဗာနာရဲ့မှတ်ချက်ကိုဒါဒီနီးပြတောမတ်တူကေကစိတ်ပြက်နေတာလည်းဖြစ်တယ်ချယ်ဆီသင်းကနျူကာဆယ်ရဲ့တောင်ပံကစားမအလက်ဆိတ်မက်ဆီမန်ကိုခေါ်ချင်တယ်လို့ဆိုပါတယ်ဆော်ဘိုင်းတို့ကထော်တန်ကစိတ်ဝင်စားတယ်လို့သတင်းတွေတောက်လျှောက်တက်ခဲ့ပြီးမှချယ်ဆီကမက်ဆီဆိတ်မက်ဆီမန်ကိုလိုချင်တယ်ခတ်တာကပြင်သစ်တောင်ပံကစားမကိုနျူကာဆယ်ကပေါင်တန်း40ထိသတ်မှတ်ထားတာလည်းဖြစ်တယ်ချယ်ဆီအနေနဲ့လက်ရှိမှာသူတို့ရဲ့ကစားမအချို့ကိုရှင်းထုတ်ဖို့မှာတော်တော်လေးခက်ခဲလေရှိတယ်ကိုသမားကပါရီဇာဘလာကအပါဝင်အခြားအခြားသောကစားမတွေတဲ့ကသူတို့ရဲ့ကွင်းလေကစားမ Ross Barkley Hakan Ziyech နဲ့တစ်ဖက်က Timo Werner အပြင်ဒါအဓိကကစားမအချို့ကိုလည်းရောင်းထုတ်သွားဖို့ပြင်ဆင်နေပေမဲ့ရောင်းချမှုတွေအားလုံး delay ဖြစ်နေတဲ့အပေါ်ကတော့ Thomas Tuchel ကစိတ်ပြက်လျက်ရှိနေတာလည်းဖြစ်တယ် Arsenal သင်းရဲ့နီးပြ Mikel Arteta ကတော့ Matt Turner ကိုခေါ်ယူခဲ့တဲ့အပြောင်းအရွှေ့ကြီးဟာပြီးခဲ့တဲ့အပြောင်းအရွှေ့ရဲ့ဒါဆင်းထဲမှာပါဝင်တာဖြစ်လို့ဒီနေ့ရသည်မှာအာဆင်နယ်တကယ်ခေါ်ယူထားတာကပေါင်112တန်းသာရှိပြီးတော့သူတို့သုံးခွင့်ရတဲ့ပေါင်တန်း200ကျော်ဆိုရင်နောက်ထပ်100လောက်သုံးခွင့်ရှိသေးတယ်လို့ဖော်ပြထားတယ်။ဒါပေမဲ့အာတီတာကတော့လက်လောသုံးဆွဲထားတဲ့အခြေအနေအရကစားမအချို့ကိုအရင်ရောင်းထုတ်သွားဖို့ပြင်ဆင်နေပြီးတော့ပြင်ဆင်မှုရကစားမတွေကိုအမြန်ဆုံးထွက်ခွာခွင့်ရအောင်ပြုလုပ်မယ်လို့ဆိုတဲ့ဆမ်ဒိုရီယာအသင်းကဒါသူတို့ရဲ့ကစားမဟောင်းလူကတ်တော်ရီရာကိုပြန်ခေါ်ဖို့လုပ်နေလို့ City Club Roma အသင်းကလည်းတော်ရီရာကိုလိုချင်နေတော်ရီရာကအာဆင်နယ်အသင်းကိုလူခဲ့တဲ့3နှစ်ကျော်4နှစ်ကပြောင်းရွှေ့လာခဲ့ပြီးတော့မှတကြော့ပြန်အသင်းကထွက်ခွာဖို့ပြင်ဆင်နေတဲ့အချိန်သူ့ရဲ့ Club Hound နဲ့ Roma အသင်းကစိတ်ဝင်စားတာလည်းဖြစ်တဲ့တစ်ချိန်တည်းမှာပဲအာဆင်နယ်အသင်းရဲ့ညာနောက်ခံလူ Hector Bellerin နဲ့ Nicola Pepe တို့ကလည်းအသင်းကထွက်ခွာခွင့်တောင်းဆိုထားတယ်ဒါပေမဲ့သူတို့ကိုကန်လန်နဲ့အသိမရှိသေးတဲ့အတွက်မြောက်လန်နက်ကလကရောင်းချဖို့ခတ်နေတဲ့အချိန်ဒီစားမနှစ်ယောက်ကဈေးကွက်မပိတ်ခင်မှာအသင်းကထွက်ခွာခွင့်အရေးဒါအသင်းပြောင်းရွှေ့ခွင့်ကိုအစွမ်းကုန်ကြိုးပမ်းနေတာလည်းဖြစ်တယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတင်ပါအလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမီ